တာကာလမှာဂျာ2နှစ်ပေါ့လေဒီဂျာဟုတ်ကဲ့ဒီကျွန်တော်တို့ဒီဂျာ2နှစ်တာကာလမှာဘာဖြစ်သွားလဲဆိုတဲ့ကဒီဘောနော်ဒီဟောပေါ့ရခိုင်ပြည်နယ်မြောက်ပိုင်းမှာအင်မတန်မှတိုက်ပွဲတွေဖြစ်နေကြတယ်ဟုတ်ကဲ့ဆိုတော့အစိုးရရန်တရားလေပတ်လို့မရတော့တဲ့အချိန်ဖြစ်နေတယ်ဟုတ်ဒါကဲ့လည်းနံပါတ်1တစ်ခုပေါ့နော်နံပါတ်1တစ်ခုအစိုးရရန်တရားဘယ်လောက်ထိလေပတ်လို့မရဘူးလို့ဆိုရင်အဲ့ဒီမှာနေပြီးတော့အာရကတက်တို့ A ကလေးပဲဘာလုပ်လဲဆိုတဲ့ကဒီကျွန်တော်တို့သူ့ကိုမထောက်ခံတဲ့လူတွေသူ့ကိုအားမပေးတဲ့လူတွေကိုကြီးစံတောင်စာတိုက်ပို့တာဒါအဲ့ဒီမှာနေအကိုတို့လည်းကြားလိုက်မှာပါဟုတ်ကဲ့ကိုတို့ကြားပြီးဖြစ်ပါလိမ့်မယ်ဟုတ်ဆိုတော့အဲ့ဒီမှာအဲ့ဒီလိုမျိုးလုပ်ပြတာမျိုးတွေရှိတယ်အဲ့တော့သူ့ကိုမထောက်ခံတဲ့လူတွေကိုဖမ်းဆီးတယ်ဝန်ထမ်းတွေကိုဖမ်းဆီးတယ်ရိုက်နှက်တယ်တပ်ချက်တယ်ဒါတော့ဒီကျွန်တော်တို့အဲ့ဒီရှင်တော့ကဖြစ်ပျက်ခဲ့တဲ့အဖြစ်ပေါ့နော်ဖြစ်ပျက်ခဲ့တဲ့အဖြစ်နောက်တစ်ခုကဒုတိယအဖြစ်ကျတော့ဗာလဲဆိုတော့ဒီကျွန်တော်တို့အဲ့ဒီမှာနေပြီးတော့ဒီကျွန်တော်တို့ COVID-19 ပြဿနာ COVID ဒီကျွန်တော်တို့မြန်မာနိုင်ငံမှာဒါယောဂအများဆုံးဖြစ်သွားတဲ့အချိန်လေးဖြစ်နေတယ်ဟုတ်ကဲ့ဆိုတော့အဲ့ဒီမှာနေပြီးတော့ COVID ပထမလိုင်းဒုတိယလိုင်းတတိယလိုင်းတွေနဲ့အများကြီးရင်ဆိုင်ကြိုဖြတ်နေရတဲ့အချိန်ပေါ့ဗျအဲ့ဒီမှာနေပြီးတော့ဒီ COVID ဒုတိယလိုင်းဒီ COVID ပထမလိုင်းဒုတိယလိုင်းအထိဒါရင်ဆိုင်ဖြတ်တန်းနေရတဲ့အချိန်ကာလဒီကကြတော့လက်ရှိဒီရိုဟင်ဂျာလူမျိုးတုံးတပ်ဖြတ်မှုဒီလက်ရှိနေပြီးတော့ genocide အမှုနဲ့ပတ်သက်ပြီးတော့အစိုးရမှာရန်တရားလေပတ်လို့မရတာရဲ့နောက်တစ်ခုကဒီကျွန်တော်တို့ COVID-19 ပြဿနာကြောင့်လည်းဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဆိုတော့ဒီကျွန်တော်တို့2021နောက်ပိုင်းကြပြန်တော့လဲမင်းအောင်လိုင်းကတခါအာဏာသိမ်းတော့ရောအဲ့ဒီကဒီကျွန်တော်တို့ပြည်သူအစိုးရလက်ထက်မှာတာဝန်ယူမှုတာဝန်ခံမှုအပြည့်အဝနဲ့လုပ်ကျင်ပေမဲ့လုပ်လို့မရတော့တဲ့အနေထားရောက်သွားပြီးတော့နောက်ဆုံးအဲ့ဒီမှာနေပြီးတော့အာဏာယူရတခါအာဏာသိမ်းတဲ့ခါကြတော့အဲ့ဒီမှာတခါတာဝန်ယူတာဝန်ခံမှုကမရှိဘူးဟုတ်ကဲ့ဒီဟာကိုလက်ရှိဒီကျွန်တော် ICJ ကလည်းပဲဒါကိုနေပြီးတော့ပေါ့နော်ဒါကိုနေပြီးတော့လူမျိုးတုံးတပ်ဖြတ်မှုဖြစ်တယ်ဆိုတဲ့ဟာကိုသူကပြောထားပြီးသားဒါပေမဲ့ဒီကျွန်တော်တို့လူသားဆန်တဲ့ဒီမိုကရေစီအစိုးရလက်ထက်မှာဘယ်လိုမှလှုပ်ဆောင်လို့မရခဲ့တဲ့အနေအထားမျိုးတွေအများကြီးရှိခဲ့သလိုဒီနေ့မင်းအောင်လှိုင်ကလည်းပဲသူလုံနေတယ်ဒါပေမဲ့ဒီမင်းအောင်လှိုင်ကိုကျွန်တော်တို့အစိုးရလို့သတ်မှတ်ထားတာမှဟုတ်ကဲ့မဟုတ်တာလေအဲ့တော့ဒီမင်းအောင်လှိုင်ကိုကျွန်တော်တို့အစိုးရလို့သတ်မှတ်ထားတာမဟုတ်ဘူးဆိုတော့မင်းအောင်လှိုင်ကအခုလက်ရှိလုံနေတဲ့ပုံစံနဲ့ဒေါန်ဆန်းစုကြည်လက်ခက်တောင်ကလုပ်ခဲ့တဲ့ပုံစံတွေကမတူဘူးဟုတ်ကဲ့ကွာချက်ရှိတယ်ဆိုတော့အခုလည်းမင်းအောင်လှိုင်ကနေသူတာဝန်ယူမှုတာဝန်ခံမှုဘယ်လောက်ပဲရှိတယ်ပါတယ်လို့ပြောလက်ရှိမင်းအောင်လှိုင်အနေနဲ့ကရခိုင်ပြည်နယ်အနေထားကိုအစိုးရရန်တရားလို့ပြောမင်းအောင်လှိုင်ရဲ့ရန်တရားလို့ပြောလေပတ်လို့မရနိုင်တော့တဲ့အနေထားမျိုးတစ်ခုကိုရောက်နေတယ်ဟုတ်ကဲ့ဒါတွေကြောင့်မို့လို့ရိုဟင်ဂျာတွေအတွက်ဆုံးရှုံးမှုများစွာကိုရင်ဆိုင်ကြိုဖြတ်နေရတာလို့ဒါကျွန်တော်သုံးသပ်မိပါတယ်ခင်ဗျာဟုတ်ကဲ့အခုလိုဖြည့်ပြရကျေးဇူးတင်ပါတယ်နောက်မေးခွန်းတစ်ခုကကျွန်တော်ကရိုဟင်ဂျာများကိုနိုင်ငံသားအဖြစ်မတတ်မှတ်ပဲဆက်လက်ပေချတာရှင်ကလူမျိုးတုံးတပ်ပြတ်မှုကိုဖန်တီးနေတာဖွဲ့စည်းပုံအခြေခံတရက်ဘယ်လိုရှိပါတယ်လဲခင်ဗျာဟုတ်ကဲ့ခင်ဗျာအဲ့တော့ဒီမေးခွန်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဘာလဲဆိုတော့ကျွန်တော်ဗမာစကားပုံတစ်ခုရှိတယ်ဗျမြစ်ကမ်းတစ်စိမ်မကြောက်တဲ့မျက်စိကမ်းတဲ့လူကတစ်စိမ်မကြောက်ဘူးတစ်စိမ်သေးတယ်မကြောက်ဘာကြောင့်သူကမျက်စိကမ်းတဲ့ကကျွန်တော်မမြောက်ပေါ့အခုလည်းမြစ်ကမ်းတစ်စိမ်မကြောက်ဆိုတဲ့ပုံဒါကျွန်တော်တို့ဘာလဲဆိုတော့ဒီလူမျိုးစုတစ်ခုကိုမိမိရဲ့ကိုကြိုးအတွက်ပေါ့နော်ဒီမိမိရဲ့ဒီကိုကြိုးအတွက်မိမိအာဏာတက်ရောက်ဖို့အတွက်လူမျိုးစုတစ်စုလုံးကိုဖိနှိပ်ချုပ်ချယ်ပလိုက်တဲ့ပုံစံမျိုးဖြစ်နေတယ်ဆိုတော့ဒါကိုကျွန်တော်တို့ဒီပြောမယ်ဆိုလို့ရှိရင်နိုင်ငံတကာရဲ့ဥပဒေအတိုင်းဒီကဘာကြီးသတ်မှတ်ထားတာကလူမျိုးစုတစ်စုဟာမိမိဘာလူမျိုးလို့ပဲကိုဘလို့နာမည်ပဲပေးဥပမာကြိတ်တယ်လို့နာမည်ပေးပိုင်ခွင့်ရှိတယ်ဟုတ်ကဲ့ဒါကိုညှင်းပေးပိုင်ခွင့်မရှိဆိုတော့ဒီလိုနိုင်ငံတကာမှာပြတ်ထားပြီးသားဒါပေမဲ့လက်ရှိဒီဟာကိုဒါကျွန်တော်တို့ပြန်ကြည့်လိုက်မယ်ဆိုတဲ့ခါမှာဒီမြန်မာနိုင်ငံရဲ့ဥပဒေအစစ်စစ်ကိုဒါကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်ဒီ1948ခုနှစ်နိုင်ငံတို့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကိုဒါကျွန်တော်တို့ပြန်ကြည့်ဖို့လိုတယ်ဟုတ်ကဲ့ဆိုတော့ဒီနိုင်ငံတို့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေတုန်းကလက်ရှိဒီရိုဟင်ဂျာဆိုတဲ့လူမျိုးရှိခဲ့လားမရှိခဲ့ဘူးလားဒါပေမဲ့ရိုဟင်ဂျာတွေဟာတိုင်းရင်းသားအဖြစ်နဲ့ရပ်တည်ခဲ့တာလားဒါမှမဟုတ်ဒီဘင်္ဂလီဆိုတဲ့နာမည်စိုးကြီးတစ်ခုတည်းနဲ့ရပ်တည်ခဲ့တာလားဆိုတဲ့ဟာကိုဒါကျွန်တော်တို့ကောင်းကောင်းသဘောပေါက်နားလည်ဖို့လိုတယ်အဲ့တော့ဒီဟာကိုကျွန်တော်ဒါလေးကိုနည်းနည်းလေးပေါ့တော့အတူရှုံးလို့ကျွန်တော်ပြပြမယ်ကျွန်တော်ဒီ1948ခုနိုင်ငံတော်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပုံမှန်30မှာဘာပြောထားလဲဆိုတဲ့ကနိုင်ငံသားဟာတစ်မျိုးတည်းပဲရှိရမယ်ဟုတ်ကဲ့နိုင်ငံသားတစ်မျိုးတည်းပဲရှိရမယ်
အဲ့တော့ဒီပုံမှန်စစ်တက်ကိုရောက်တဲ့ခါပုံမှန်စစ်တက်ကားကြီးမှာကြတော့ပြည်ထောင်စုနိုင်ငံအတွင်းမှာရှိတဲ့တိုင်းရင်းသားဒါမှမဟုတ်ဘိုးဘွားတွေကတိုင်းရင်းသားတအူးဖြစ်နေရင်လည်းပဲနိုင်ငံသားဖြစ်ရမယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီစေတော့နိုင်ငံသားတစ်မျိုးလေးပဲရှိတာဟုတ်ဘာလို့ဘာညာဆိုတာမရှိဘူးဟုတ်ကဲ့ဒါကြောင့်မို့လို့အဲ့ဒီချိန်တော့ရိုဟင်ဂျာဆိုတဲ့နာမည်ကိုရိုဟင်ဂျာတိုင်းရင်းသားဆိုတဲ့နာမည်ကိုအစိုးရကိုယ်တိုင်ကသတ်မှတ်ပေးခဲ့တာဟုတ်ကဲ့ဒါပေမဲ့ဒီအာဏာရှင်တွေဟာကျွန်တော်တို့ဒီတိုင်းရင်းသားမျိုးနွယ်စုအရှင်းရှင်းပြဿနာမဖြစ်ဖြစ်အောင်ဖန်တီးလှုံ့ဆော်ခြင်းတဲ့အတွက်ဒီ1984ခုနှစ်ရောက်တဲ့ခါမှာဟုတ်ဥပဒေတစ်ခုပြောင်းလဲပလိုက်တယ်အဲ့ဒါရိုဟင်ဂျာအတွက်ကန်ဆိုးမိုးမောင်ကြတယ်လို့တခြားတိုင်းရင်းသားမျိုးနွယ်စုတွေအားလုံးအတွက်လည်းကန်ဆိုးမိုးမောင်ကြသွားရတဲ့အနေအထားမျိုးရောက်သွားရတယ်ဟုတ်ကဲ့ဆိုတော့ဒီ1984ခုနှစ်ဥပဒေကိုဒါကျွန်တော်အတူရှုံးပြပြမယ်1984ခုနှစ်နိုင်ငံတော်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေရဲ့ပုံမှန်145ကကြီးမှာဘာပြောတာလဲဆိုတော့တိုင်းရင်းသားမိဖနှစ်ပါးမှမွေးဖွားသူအားလုံးဒီနိုင်ငံသားမဖြစ်တည်တဲ့ပထမတော့ကတော့ဘာလဲဆိုရင်နိုင်ငံသားတစ်မျိုးလေးပဲရှိရမယ်ဟုတ်နော်ပထမဒီ1940ခုနှစ်နိုင်ငံတော်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပုံမှန်30မှာကြတော့ဒီနိုင်ငံသားတစ်မျိုးလေးပဲရှိရမယ်နောက်ပြီးဒီကျွန်တော်ပုံမှန်17ကကြီးမှာဆိုလို့ရှိရင်ဒီထောင်စုနိုင်ငံတို့အတွင်းမှာတိုင်းရင်းသားဒါမှမဟုတ်ဘိုးဘွားတွေကတိုင်းရင်းသားတူဖြစ်နေရင်နိုင်ငံသားဖြစ်ရမယ်လို့ပြောထားတယ်ဟုတ်နော်ဒီတော့ဒီ1984ခုနှစ်ကိုရောက်တဲ့ခါမှာဦးနေဝင်းလက်ထက်ရောက်တဲ့ခါ145ကကြီးမှာဘာလို့ထားလဲဆိုရင်တိုင်းရင်းသားမိဖနှစ်ပါးကမွေးဖွားလာတဲ့သူကိုမှတိုင်းရင်းသားလို့သတ်မှတ်မယ်နိုင်ငံသားလို့သတ်မှတ်မယ်ဆိုတော့ဘယ်လောက်ထိကွာသွားလဲနော်အရင်ဟုတ်ကဲ့ဆိုတော့ဒီပုံမှန်146ရောက်တဲ့ခါမှာနိုင်ငံသားဖြစ်ခြင်းပြုခြင်းနဲ့တိုင်းရင်းသား sorry ဒီကျွန်တော်တို့နိုင်ငံသားအဖြစ်ကနေ yes ဆေးလို့ရတယ်လို့ဆိုပြီးသူကပြောထားတယ် yes ဆေးခြင်းတို့ဟာဥပဒေနဲ့အညီပြဋ္ဌာန်းထားတဲ့အတွက်ကြောင့်မို့လို့နိုင်ငံသားအဖြစ်ကနေ yes ဆေးခွင့်ရှိတယ်လို့ပြောတယ်ဆိုတော့ဒီ1948ခုနှစ်ဥပဒေနဲ့1984ခုနှစ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေနဲ့ဟာအရန်ကွာဟမှုတွေဖြစ်သွားပြီးတော့နောက်ဆုံးမှာရိုဟင်ဂျာဆိုတဲ့ဒီကျွန်တော်တို့ဒီမြန်မာရုပ်မြင်သံကြားနဲ့နိုင်ငံတော်အစိုးရကရုပ်မြင်သံကြားမှာတရားဝင်အသံလွှင့်ခွင့်ရရှိခဲ့တဲ့လူမျိုးဟာပျောက်ပြစ်သွားရတယ်အဲ့ဒီမှာဒီကျွန်တော်တို့နောက်ဆုံးပြောမယ်ဆိုလို့ရှိရင်ပတိလူရမယ်အစပေါ့နော်ဟုတ်ကဲ့ပတိတို့တိုင်းရင်းသားတွေအားလုံးပါဒီ1984ခုနှစ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေအရပျောက်ကွယ်သွားရတယ်ဟုတ်ကဲ့အဲ့ဒီမှာလူမျိုးကိုလည်းပဲ135မျိုးနဲ့လုံးလိုက်ပြီးတော့ဒီ1982ခုနှစ်မှာနိုင်ငံသားဖြစ်မှုဥပဒေဆိုပြီးတော့ပြဋ္ဌာန်းလိုက်တယ်ဟုတ်ကဲ့ဆိုတော့ဒီ1982ခုနှစ်နိုင်ငံသားဖြစ်မှုဥပဒေကိုပြန်ကြည့်လိုက်တဲ့ခါကြာကြတော့လေလူကို3မျိုးဖြစ်လိုက်တယ်ကျွန်တော်တို့ကလူ3မျိုးဖြစ်သွားတယ်နိုင်ငံသားပြုတ်ရသူဆိုပြီးတော့ဆိုတော့ဒီနေရာမှာကျွန်တော်တခုပြောချင်တာပါလဲဆိုတော့ဒီ1948ခုနှစ်မှာကြာတော့နိုင်ငံသားတစ်မျိုးပဲရှိတယ်ဟုတ်ဆိုတော့ဒီဟာကိုရည်ရွယ်ချက်ရှိဖြစ်စီလိုက်တာကကျွန်တော်တို့တိုင်းရင်းသားတွေအားလုံးကိုသွေးစည်းညီညွတ်မှုကိုမလိုလားတဲ့အာဏာရှင်နေဝင်းကနေပြီးတော့ဖြစ်စီလိုက်ဟုတ်ကဲ့ဒီလိုမျိုးဖြစ်စီလိုက်တဲ့အတွက်ကျွန်တော်တို့အားလုံးဟာပစ္စည်းနောက်မြောက်စွာနဲ့ရင်ဆိုင်ကြုံတွေ့လိုက်ရတယ်ဆိုတော့လက်ရှိရိုဟင်ဂျာဆိုတဲ့ဒီကျွန်တော်တို့တိုင်းရင်းသားမျိုးနွယ်စုတစုလုံးဟာဒါပျောက်ကွယ်သွားရတော့တဲ့အနေအထားမျိုးကိုရောက်သွားတယ်အဲ့တော့သူတို့ကဒီနိုင်ငံရေးလူမျိုးရေးပြဿနာဖြစ်တိုင်းမှာလက်ရှိနိုင်ငံကိုမတရားအုပ်ချုပ်ခြင်းတဲ့အတွက်ကျွန်တော်တို့တခြားတိုင်းရင်းသားတွေနဲ့ပြဿနာရန်တိုက်ပေးလို့မရဘူးမရတဲ့ကကြတော့မွတ်စလင်တွေနဲ့ရန်တိုက်ပေးတယ်ဒါနိုင်ငံရေးလောကထဲမှာဒါနဲ့အခက်အခဲပဲဟုတ်ကဲ့အစိုးရအစစ်စစ်ဟာတခြားတိုင်းရင်းသားတွေနဲ့ရန်တိုက်ပေးလို့တိုင်းရင်းသားအချင်းချင်းရန်တိုက်ပေးလို့မရဘူးဒါပေမဲ့မွတ်စလင်တွေနဲ့ကြတော့ရန်တိုက်ပေးလို့ရတယ်ဘာကြောင့်လဲဆိုတော့တနည်းပြောမယ်ဆိုလို့ရှိရင်ဒီမွတ်စလင်နဲ့တခြားတိုင်းရင်းသားတွေကိုရန်တိုက်ပေးလိုက်ခြင်းအပြင်နိုင်ငံတွင်းမှာမငြိမ်မသက်မှုတွေဖြစ်လာမယ်နိုင်ငံတွင်းမှာပြဿနာပေါင်းဖြစ်လာမယ်ဒီခါကျတော့သူတို့စစ်အာဏာရှင်ပို့ပြီးတော့အားကောင်းလာမယ်ပို့ပြီးအုပ်ချုပ်လို့ရမယ်ဟုတ်ကဲ့အားကောင်းလာမယ်ဟုတ်ကဲ့အုပ်ချုပ်ရေးရန်တွေပို့ပြီးတော့အားကောင်းလာမယ်ဟုတ်ကဲ့ဆိုတော့ဒီလိုမျိုးဆောင်ခဲ့တဲ့အတွက်ကြောင့်မလို့ဒီကနေ့ရိုဟင်ဂျာတွေရဲ့လူသားချင်းစာနာမှုရိုဟင်ဂျာတွေရဲ့ဒါလက်ရှိလူအခွင့်အရေးရှိုးဖောက်ခံရမှုတွေအများကြီးကြုံတွေ့နေရခြင်းဖြစ်တယ်ဆိုတော့ဒီနေ့ဒီအချိန်မှာ genocide ဆိုတဲ့ဒီလူမျိုးတုံးတပ်ဖြတ်မှုပြဿနာဆိုတဲ့စကားလုံးဒီဘာကြောင့်ဖြစ်ပေါ်လာတာလဲဆိုတော့ဒီအာဏာရှင်အစစ်စစ်ရဲ့ရက်စစ်ရုံမှမှု
အာနာရှင်အစစ်စရဲ့မတရားပြတတ်ခဲ့တဲ့ဥပဒေတွေကြောင့်လို့ပဲဒါကျွန်တော်ကတော့သုံးသပ်လိုပါတယ်ဟုတ်ကဲ့ ကျွန်တော်ရဲ့နောက်မေခွန်းတစ်ခုကလွန်ခဲ့တဲ့ဟိုလောက်ကပါ2016 19လောက်ကပါကျေးရွာပေါင်းများစွာကိုပျက်စီးလိုက်တယ်နောက်ပြီးတော့အစုလိုက်အပြုံလိုက်ဘယ်လိုပြောမှာတက်ပြတ်တာရှိရယ်မတိန်ကျင်းတာရှိရယ်နောက်ပြီးတော့ကလေးသူငယ်တွေကိုရက်ဆက်တက်ပြတ်တာရှိရယ်အဲ့ဒါနဲ့ပတ်သက်ပြီးလုံခြုံရေးဆောင်ရွက်တာပေါ့လုံခြုံရေးဆောင်ရွက်ချက်တာဖြစ်သည့်ဟုဘယ်လိုပြောမှာဆိုထော်ပြေးကိုလုံစေရမှုကိုလုံခြုံရေးဆောင်ရွက်ချက်တာဖြစ်သည်ဟုပြောဆိုခြင်းကိုနိုင်ငံတကာဥပဒေပတ်မှမီဘယ်လိုတုံ့ပြန်နိုင်မလဲပေါ့ဘယ်လိုတုံ့ပြန်နိုင်မလဲဟုတ်ကဲ့ပြန် လိုက်မကောင်းဘူးလား line ကတော့ခဏနေဒီတန်ရလာတော့မသိကြားတယ်ပြောဟုတ်ကဲ့ကျွန်တော်ပြန်ပြောပါဦးမယ်ကျဲရွာပေါင်းများစွာကိုဖျက်ဆီးလိုက်တဲ့စိအာဏာရှင်တွေကနောက်ပြီးတော့အစုလိုက်အပြုံလိုက်မတိန်ကျင်းရလည်းရှိရမကန်နိုင်လို့တစ်ဖက်နိုင်ငံဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးရတဲ့အထိဖြစ်လာတယ်ဒီလိုကိစ္စများကြောင့်လုံခြုံရေးဆောင်ရွက်ချက်တာဖြစ်မိဟုပြောနေတာကနိုင်ငံတကာဘက်မှာဘယ်လိုတုံ့ပြန်နိုင်မလဲပေါ့ဘယ်လိုတုံ့ပြန်နိုင်မလဲလုံခြုံရေးဟိုဖြာပြီးတော့ဘန်းပြပြီးတော့ထွက်ပြေးတယ်ဆိုတော့ဟုတ်ကဲ့ဗျဒီဒါကတော့ပေါ့ဒါကျွန်တော်တကြားရလားကြားရကျွန်တော်ဟုတ်ကဲ့ကြားရပါတယ်ပြီးတော့ဒီလုံရဲ့အရာဒီလိုမျိုးဒီကျွန်တော်တို့ကြေးရွာတွေပြီးရှို့တယ်ဒိန်းကျင်တယ်မင်းကလေးတွေကိုမဒိန်းကျင်တယ်မင်းကလေးတွေလို့လည်းမဟုတ်ဘူးတက်ကြီးတွေကိုအဖွားကြီးတွေကပဲအစမကြအကောင်လုံးကိုမဒိန်းကျင်တက်ဖြတ်ခဲ့တဲ့ဒီမိတ်တက်ဘောနော်ဒီမဒိန်းစစ်တက်ဘောနော်ဒီတို့မဒိန်းပြောရတဲ့ဒီမင်းအောင်လိုင်ရဲ့စက်ခွေမိတ်စာတသိက်ဟာဒီလုံခြုံရေးအရာဆောင်တာဖြစ်တယ်ဆိုတဲ့စကားလုံးဒါကဘာနဲ့တော့တူလဲဆိုတဲ့အခါကျတော့ဒီကျွန်တော်တို့တကယ်ပြမယ်ဆိုလို့ရှိရင်ဘောနော်ပြမယ်ဆိုလို့ရှိရင်ဆိုတော့ဟိုတရိษံသူ့ရဲ့စိတ်ဓာတ်ကလည်းတရိษံထွက်လာတဲ့စကားလုံးကလည်းတရိษံစကားလုံးမျိုးလိုပဲဒါကျွန်တော်သုံးသပ်ကြပါတယ်အဲ့ဒီလုံခြုံရေးအရာဆောင်ရွက်ချက်တာဖြစ်တယ်ဆိုတဲ့လုံခြုံရေးအရာဆောင်ရွက်ချက်တာဖြစ်တယ်ဆိုတဲ့စကားလုံးကိုဒီကျွန်တော်2019တုန်းကဒေါ်ဆန်းစုကြည်ကလည်းပဲဒီကျွန်တော်တို့အဲ့ဒီမှာနေပြီးတော့ဒီတဟိုင်းမြို့မှာဒီတဟိုင်းမြို့အာဂျင်တီးနားတရားရုံးမှာသူပြောဖြစ်တယ်ဒါမဲ့ဒေါ်ဆန်းစုကြည်ကဒီလုံခြုံရေးဆောင်ရွက်တာဖြစ်တယ်ဆိုတဲ့စကားလုံးနဲ့လက်ရှိမဲအွန်လိုင်းကတဲ့လုံခြုံရေးအရာဆောင်ရွက်တာဖြစ်တယ်ဆိုတဲ့စကားတစ်ခုကအရင်ကွာဟောင်းရှိတယ်ဟုတ်ကဲ့ကွာတာလေးဆိုရင်တောင်းပြောတာကကြတော့မြန်မာနိုင်ငံကိုလူမျိုးတုံးတပ်ဖြတ်မှုနဲ့တိတ်ခါမကြစေရအောင်တနည်းပြမယ်ဆိုလို့ရှိရင်မြန်မာနိုင်ငံ MS ပေါ့ဗျာမြန်မာနိုင်ငံ MS ကိုမကြရအောင်ဒါသူ့အနေနဲ့တက်နိုင်သလောက်ကာကွယ်ပြုလုပ်ခဲ့တာဖြစ်တယ်ဆိုတော့ဒီမဲအွန်လိုင်းကတော့ဘာလဲဆိုတော့သူကလူတရိတ်ဆန်နေကြသူကဘာလဲဆိုတော့သူ့ကိုကာကွယ်ခြင်းလို့တနည်းအားဖြင့်ဒီသူ့ကိုကာကွယ်ခြင်းလို့ဘာလို့လဲဆိုဒီလုံခြုံရေးအရာဆောင်ရွက်ချက်တာဖြစ်တယ်ဆိုတာဒါသူကိုယ်တိုင်သိပြီးတော့သူ့ရဲ့နောက်လိုက်ခွေးတွေဟာဒီရခိုင်ပြည်နယ်မြောက်ပိုင်းကဒီဘူးသီးတော်မောင်တို့မှာဘယ်လောက်ထိရက်စက်ရုံမှာခဲ့တယ်ဆိုတဲ့ဟာဒီမဲအွန်လိုင်းဆိုတဲ့ခွေးသရုံစားမသိစရာကြောင့်မရှိဘူးလေဟုတ်ကဲ့သိပေမဲ့လည်းပဲဘာဖြစ်လို့လဲဆိုတော့ဒီသဘောကသိပေမဲ့လည်းပဲလုံခြုံရေးအရာဆောင်ရွက်ချက်တာဖြစ်တယ်ဆိုတဲ့ဟာဒါဘာလဲဆိုတော့သူ့ကိုယ်သူကာကွယ်တဲ့အနေနဲ့ပြောတာဖြစ်တယ်ဆိုတော့ဒေါအောင်ဆန်းစုကြတော့အဲ့လိုမျိုးပြောတာမဟုတ်ဘူးဒေါအောင်ဆန်းစုဘာလဲဆိုတော့ဒီကဘာဘိုးမှာတကဘာလုံးမှာကဘာဘိုးမှာမြန်မာနိုင်ငံကိုဂျီနိုဆိုက်ကျူးလွန်ထားတဲ့နိုင်ငံဆိုပြီးတော့ဒါကဘာအလေးမှာတတွေးဖက်ဖြစ်ရမယ့်ဘဝကနေပြီးတော့
ကေတင်ဂျင်တဲ့အတွက် ဟုတ်ကဲ့ ဒါဘောနော်ဒီသူ့အနေနဲ့ဒါဖြည့်ရှင်းချက်ပေးလိုက်တယ်လို့ဒါကျွန်တော်သုံးသပ်ကျင်တာပေါ့နော်ဆိုတော့နောက်ပြီးတော့ဒီလက်ရှိနေဒေါန်ဆန်းစုကြတော့ဘာလို့လဲဒီနိုင်ငံကိုချစ်တဲ့စိတ်စေရနာအမှန်နဲ့ဒါမြန်မာနိုင်ငံကိုကာကွယ်ပြုစုလိုက်တာမင်းအောင်နိုင်ငံကြတော့အဲ့လိုမဟုတ်ဘူးဒီလူတရိတ်ဆန်အနေနဲ့ကြတော့သူကသူ့ကိုသူကာကွယ်တာဟုတ်ဘာကြောင့်သူကစက်ကောင်းဆောင်နေဗျာဟုတ်ကဲ့ကောင်းဆောင်ကဒီတော့ဒီရခိုင်ပြည်နယ်မြောက်ပိုင်းမှာရိုဟင်ဂျာတွေလို့ရက်စက်ခဲ့တယ်ဆိုတော့သူကိုယ်တိုင်သိပြီးသားပဲဒါသူ့ကိုသူကာကွယ်တာဆိုတော့ခါဒီ website တက်တဲ့နဲ့ပတ်သက်လို့ဒါကျွန်တော်ပြောမယ်ဆိုလို့ရှိရင်ဒါကျွန်တော်တကယ်ပြောမျိုးနွယ်စုတစ်ခုလုံးကိုဒါဆိုကာတော်တဲ့စကလုံးလို့ဒါကျွန်တော်သုံးသပ်လို့ရတယ်ဟုတ်ကဲ့နောက်တစ်ခုကကြတဲ့ခါဒီနိုင်ငံရေးအရာလူမျိုးရေးဘာသာရေးအဓိကရုဏ်းအများကြီးဖြစ်ပေါ်လာအောင်ဒါပြောဆိုတဲ့စကလုံးလို့ဒါကျွန်တော်သုံးသပ်လို့ရတယ်ဟုတ်ကဲ့ဘာကြောင့်ဆိုအခုပဲကြည့်လိုက်လေအခုပဲဒီကျွန်တော်တို့အဲ့ဒီမှာနေပြီးတော့အာဂျင်တီးနားတရားရုံးတဟိုက်မြို့မှာဒီလက်ရှိ ICJ မှာတွားပြီးတော့ဒီအဲ့ဒီမှာဥကိုလိုင်းဆိုဥကိုလိုင်းတို့တီတာဥတို့ပဲဒီကောင်မတွေဒီကောင်တွေတွားတော့ဖြည့်ရှင်းနေကြတယ်ဟုတ်ကဲ့ဒီလိုဖြည့်ရှင်းနေကြတဲ့အချိန်မှာပဲမင်းအောင်လိုင်းရဲ့ဘုံမတသိက်ကအဲ့ဒီမှာနေပြီးတော့ online မှာကျွန်တော်တွေ့နေရတယ်အများကြီးတွေ့နေရတခါတည်းနဲ့လက်ရှိသူတို့ဟာနေပြီးဝေကြားဆိုတာမရှိဘင်္ဂလီပဲရှိတယ်ဟုတ်ကဲ့တခါတည်းနဲ့တို့ဒီကိုဒါဟာနေပြီးတော့ဒီလက်ရှိနေစစ်တပ်ကနေပြီးတော့အမျိုးဘာသာသာသနာကိုစောင့်ရှောက်တာဘာညာဆိုပြီးတော့ဖုန်ကြီးတွေပဲအစပေါ့နော်အဲ့ဒီမှာနေပြီးတော့ဒီဝီရသူတို့ဘာလို့အစအဲ့ဒါမျိုးလှုပ်ဆောင်တော့တာဆိုတော့ဒါကဘာလဲဆိုတော့ကျတော့ဒီကျွန်တော်တင်ပြပြမယ်ဆိုလို့ရှိရင်လုံခြုံရေးအရာဆောင်ရွက်ချက်တာဖြစ်တယ်ဆိုတဲ့ခေါင်းစဉ်အောက်ကလူသားချင်းစာနာမှုတနည်းအားဖြင့်ဒီလူအခွင့်အရေးကိုရှိုးဖောက်နေမှုဟုတ်ကဲ့လူအခွင့်အရေးရှိုးဖောက်မှုပေါ့နော်ဒါတွေကိုဒါရည်ရွယ်ချက်ရှိတမင်တကာရည်ရွယ်ချက်ရှိကျူးလွန်လိုက်တာလို့ဒါကျွန်တော်သုံးသပ်လို့ရပါတယ်ဟုတ်ကဲ့